อารมณ์มึงล่ะว่า UK มาสเตอร์ Facebook เนี่ย YouTube channel ก็เลยจุดบาร์เลยถ้าจรอกูเว้ยถ้าไอ้เปลี่ยนยาวอีบ่เลยถ้าไอ้เปลี่ยนยาวได้เฉยมาจรเนเน่เลยပြောชินน่ะบาเลยสรอกอาร์เจนตินาอะเต้กบพลามาแชมเปี้ยนขึ้นไหนล่ะบ่แล้วตะคูก็อาร์เจนตินาอะเต้มาลีโอแมสซี่ตั้วกันก้าวหมู่ฤกูมวยพွားล่ะเดฮูลิโอเอเวอเรสต์บ่เลยถ้าฮูลิโอเอเวอเรสต์ก็รออาร์เจนตินาอะเต้เยถ้าแมสซี่ตั้วถ้าแมสซี่กบพลายาเก่มั้ยสุยถ้าตู้ตั้วถ้าကံကောင်းချင်းနေယူဆောင်လာပေးသူ2ယောက်ပေါ့လေတယောက်ကတော့ကိုသမားအမီမာတီနက်စ်ပေါ့လေကျွန်တော်မှတ်မှတ်ရရကိုဗစ်ကာလာတုန်းကဒီဘန်လန်းတော့ကိုဒီနေမှုဖေးကဖောင်းလို့လက်တဲ့အချိန်မှာအာဂျီနာကိုသမားအမီမာတီနက်စ်ကအာစနယ်မှာအခွင့်အရေးရပြီးတော့ဒါစပြီးတော့နေရာရသွားတယ်အိုက်ကစပြီးတော့အမီမာတီနက်စ်ရဲ့ life change သွားသလိုအာဂျင်တီးနားရဲ့ life လည်း change သွားတယ်အာဂျင်တီးနားနဲ့မက်ဆီတို့တကယ်ကိုကောင်းချင်းလေးပြန်ပေါ်လာခဲ့ပေါ်လာခဲ့ပြီးတော့အာနယ်လာပါလေဆိုရယ်ကိုမနေရာမှာအပြောင်းလဲဖြစ်ပြီးတော့နောက်ဆုံးမှာအာဂျီနာကိုပါအမေရိကချန်ပီယံဖြစ်တယ်။အဲ့နောက်ပိုင်းမှာပဲအာဂျီနာဟာအတောင်တင်းဆုံးအသင်းတွေကတင်းဖြစ်သွားတယ်။အဲ့ချိန်မှာဒီကမ္ဘာဖလားမတိုင်မီအထိပေါ့လေအာဂျီနာအသင်းကဒါလော်တာရိုမာတီနက်စ်ကတကယ်ကို first try ကစားမှာတကယ်လဲအကူရတဲ့သူခြေစွမ်းခြေစစ်ပွဲတွေကိုပါအမေရိကပြိုင်ပွဲတောင်းလျှောက်ခြေစမ်းပွဲတွေမှာလဲမာတီနက်စ်ကတကယ်ကိုအရေးပါတယ်ကစားမှာလေဖြစ်တယ်။ဒါပေမဲ့ကမ္ဘာဖလားပြိုင်ပွဲစတဲ့နေပေါ့လေမတိုင်ခင်လေးမှာပဲမန်ချက်စတာစီးတီးကရီပပ်ဘလစ်ကနေဒါခေါ်လိုက်တယ်ရာသီကုန်တီအငားချတယ်တပွဲတော့၅ခုလာမြည်သူတွင်းသွားတာဗျာပြီးတော့စီးတီးကိုဒုတိယဒီရာသီဝက်ပြီးတဲ့ခါမှာဒီနေ့ရာသီစမှာအယ်လန်ဟာလန်နဲ့အတူရောက်လာတယ်မန်ချက်စတာစီးတီးမှာအယ်လန်ဟာလန်ကြောင့်ကစားကွင်းရတာနည်းပေမဲ့ပါဝင်ကစားကွင်းရတဲ့အချိန်တိုင်းမှာဟူလီယိုအေဗာရက်စ်ကတကယ်ကိုခြေစွမ်းပြတယ်အဲ့ကနေစပြီးတော့ဒီအီတလီနဲ့ကစားခဲ့တဲ့ဒီတောင်အမေရိကနဲ့ဥရောပချန်ပီယံလူပွဲမှာလေဒီကစားမလေးခြေစွမ်းပြတာကစပြီးတော့ဟူလီအေဗာရက်စ်ကိုနီးပြလီယိုနက်စကာလိုနီကစပြီးတော့ရွေးချယ်တာပေါ့လေအဲ့ကနေစပြီးတော့ဒီခြေစွမ်းပွဲတွေတောက်လျှောက်ပေါ့လေသူခြေစွမ်းပြရင်ပြရင်လေအာဂျီနီနာအသင်းကသူ့ကိုဘက်ကပ်ပလေယာတစ်ယောက်နေနဲ့ခေါ်လာတယ်ကျောင်းနမကိုပေးတော့ကျွန်တော်ကတော့မအစားထင်တာပေါ့လေဟာဘာလို့ကျောင်းနမကိုပေးလဲပေါ့လေဘာလို့ဆိုတော့ဒါကျောင်းနမကိုအတွက်ရောထိုက်တယ်ရဲ့လားဆိုမဲ့အခုဆိုရင်ကြည့်အာဂျီနီနာအသင်းမှာလီယိုမက်ဆီနဲ့အတူတကယ်ခြေစွမ်းပြတယ်35နှစ်ရွယ်ရှိတဲ့မက်ဆီက up and down တတောင်မှန်မှလှုပ်ရှားတဲ့အချိန်မှာ Everest ကမမောနိုင်မပန်းနိုင်တဲ့ရှေ့မှာ pressing လုပ်တယ်မက်ဆီချပေးမှလမ်းကြောင်းတွေကိုသူတောက်လျှောက်ပြေးတယ်သူကိုယ်တိုင်နဲ့ဘောလုံးမရရအောင်ပြိုင်ဘက်ခံစစ်ကို pressure ပေးတယ်လမ်းကြောင်းတွေဖွင့်ပေးတယ်မက်ဆီဖန်ပြီးပေးတာကိုကောင်းကောင်းအသုံးချနိုင်တယ်လို့ Julian Everest လေးက Argentina အတွက်လာချင်းကောင်းတဲ့သူလေးပေါ့လေဆိုတော့တသိန်းလုံးပဲဗျအမှန်တိုင်းပြောရင် organize ဖြစ်တဲ့ဒါအသင်းကို Lionel Scaloni တိစောက်နိုင်တယ်ပေါ့လေအဓိကတော့အရင်တော့က2018အာဂျင်တီးနားအသင်းဆိုရင်ပြဥမာခရိရှားကိုရှုံးခဲ့တော့ကဆိုရင်အခုညပါတယ်တက်ကလီယာဖီကိုပါတယ်အော်တာမန်ဒီပါတယ်မက်ဆီပါတယ်အဲ့လေးယောက်ပဲပါတော့တာပြီးခဲ့တဲ့2018တုန်းကအသင်းမှာအခု2022မှာအဲ့လေးယောက်ပဲပါလာတဲ့ဒီအသင်းကအခုလက်ရှိမှာခရိရှားကို3ဂိုးပြည့်နဲ့နိုင်သွားသူလက်ရှိအာဂျင်တီးနားကအုပ်စုပွဲတုန်းကဆော်ဒီအာရေဗျာကို5ပြည့်ဒီ2ဂိုးနဲ့ရှုံးပြီးတဲ့အချိန်မှာအသင်းအတွက်တကယ်ကိုအရေးပါတဲ့အပြောင်းလဲတွေအမ်ဆိုဖာနန်ဒက်စ်လို22နှစ်သားလေးနောက်အလက်စစ်မကာလဆာလူကစားမတွေနေရာရလာတယ်အဂျီနာကွင်းလေအရင်ကတည်းပို့ပြီးလှုပ်အားပိုကောင်းလာသလိုဒါတစ်ချိန်ထဲမှာပဲခန်စစ်ကအော်တာမန်တီလီဆန်ဒရိုမာတီနက်စ်ကိုဒါဒီတစ်ဖက်ကဒီခရစ်စတီယန်ရိုမာရိုနဲ့တွေ့တယ်ဆိုတော့အာဂျင်တီးနားအတွက်မက်ဆီအတွက်အာဂျင်တီးနားပြည်သူတွေအားလုံးအတွက်လီယိုမက်ဆီပြည်သက်တဲ့အားလုံးအတွက်ဟူလီယိုအေဗာရက်စ်နဲ့ဒါတစ်ဖက်ကအမီမာတီနက်စ်ကတော့ကောင်းချင်းတွေကိုယူဆောင်ပေးတဲ့ကစားမားတွေလို့သတ်မှတ်ရသလိုနီးပြစကာလိုနီကမက်ဆီကိုဘယ်လိုတုံးရမလဲဘယ်သူကထင်ပါလဲဗျဒီကမ္ဘာဖလားပြိုင်ပွဲမှာမက်ဆီကကစားသမားကမ္ဘာဖလားပြိုင်ပွဲနောက်သူကလပ်လေဗယ်မှာအကောင်းဆုံးဆွမ်းဆောင်ခဲ့တဲ့ performance မျိုး35နှစ်သားတယောက်ပြလိမ့်မယ်လို့ဘယ်ထင်ပါလဲဒါပေမဲ့အဆုံးသတ်မှာမက်ဆီဟာသူရဲ့အကောင်းဆုံးကမ္ဘာဖလားပြိုင်ပွဲဒါအခုဆိုရင်ဗျအုပ်စုပွဲကနေစပြီးတော့ဆော်ဒီနဲ့ပွဲမှာတကိုးသွင်းတယ်ဒါအခုတိုတယ်အပြည့်ကမ္ဘာဖလားမှာ5ကိုးသွင်းတယ်ဗျ record breaking နဲ့အများကြီးယူဆောင်ခဲ့တယ်ဒါဒီဂိုမာရာဒိုနာရဲ့အဆင့်အများဆုံးစံချိန်ပူးတွဲတူခဲ့တယ်လိုတာမက်သီးယပ်စ်ရဲ့ကမ္ဘာဖလားပွဲအများဆုံးစံချိန်ကိုပူးတွဲတူညီခဲ့တယ်ဂါဘရီယယ်ပါတီတူတာတင်ထားတဲ့10ကိုးကို19နဲ့ချိုးလိုက်တယ်ကမ္ဘာဖလားပြိုင်ပွဲမှာ man of the match အများဆုံးရတယ်မက်ဆီဒါရတဲ့အားလုံးဟာသူတယောက်တည်းကြောင့်ဆိုတာထက်တသိန်းပေါ်အားလုံးကောင်းသလိုခုနပြောတဲ့ Everest လို့ကစားမလို့ Lotharo Martinez Under Pressure ဖြစ်တဲ့ဂျာမာ Everest ကနောက်ထပ် Hero တွေမဖြစ်အောင်အကောင်းဆုံးဆွမ်းဆောင်ပေးသလို Emi Martinez နဲ့ Julian Everest ကဒါ Leo Messi ရဲ့အိမ်မက်တွေကိုအကောင်းဆုံးဖြည့်တင်းပေးသူကိုယ်တော်မအပြင်
တိုက်စစ်မှုအပြင်နီးပြလီယိုနက်စကာလိုနီကိုလည်းချီးကျူးအောင်မို့လေဒါတော့ဒါ Everest Messi ဒါ Martinez နဲ့ဒါ Scaloni တို့ရဲ့ပြောင်းလဲလာတဲ့ကမ္ဘာဖလားအိမ်မက်နဲ့ဒါ Messi ရဲ့ပတ်တန်းတစ်ရီထုံးမဲ့ပြိုင်ပွဲလို့မြင်တယ်ဒီကစားမတွေကတော့ Argentina နဲ့ Messi ရဲ့ပြောင်းလဲပေါ့လေလို့ပရိသတ်တွေဘယ်လိုမြင်ကြလဲကိုမမဝေအောင်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်